အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့ဖုန်းအသင်းကောင်းအပြက်တွေကိုလွှတ်မပစ်ဘဲနဲ့ဖုန်းအသင်းကောင်းအပြက်တွေက transformer လေးကိုသုံးပြီးတော့3ဘန်ဆိုရင်ဘိုးကနေ AC 220 volt ကိုပြန်ထုတ်ပေးတဲ့ mini inverter ကိုကိုယ်တိုင်ဘယ်လိုတည်ဆောက်အောင်လဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ဒီလို channel ဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.